Asus ကဒီလိုမျိုး14လက်မသင်းနဲ့ light laptop တစ်လုံးမှာเนาะ performance အသားပေး Core i9 3900H လိုမျိုး CPU ထည့်ပေးထားတာကြတော့နည်းနည်းတော့များတယ်အဲ့လို TDP များတဲ့ Core i9 3900H ကိုထည့်ပေးထားတာတကယ်ရောအဆင်ပြေလား performance ကရောဘယ်လောက်ထွက်လဲဘယ်လို limitation လေးတွေရှိလဲအဲ့ဒါကိုကျွန်တော်တို့လည်းဆက်ကြည့်လိုက်မယ် Okay TBH ကနေကြိုဆိုပါရစေဒီနေ့ showcase လုပ်မဲ့ Asus ရဲ့ Zenbook 14X OLED ကတော်တော်လေးထူးဆန်းတယ်ဘာလို့လဲဆိုတော့သူ့မှာထည့်ထားတဲ့ CPU ကပုံမှန်အားဖြင့် gaming laptop တွေသူ့ရဲ့ပို့ပြီးတော့ form factor ကြီးပြီးတော့ cooling မိုင်းကိုနိုင်ပိုင်လုပ်ပေးထားနိုင်တဲ့ laptop တွေမှာပဲတွေ့ရလိမ့်ရှိတဲ့ Intel ရဲ့ Core i9 3900H ဖြစ်နေတာသူက14 thread 20 CPU မှာ boost clock က 5.4 GHz အထိသွားတယ်ဆိုတော့အဲ့ဒီထက်ပုံမြန်တဲ့ laptop CPU ဆိုတာလက်ချိုးရည်မယ်ဆိုလို့ရှိရင်လက်တစ်ဖက်စာမပြည့်ဘူး3ခုလောက်ပဲရှိမယ်နော်ဆိုတော့ပြောရရင်14လက်မ laptop မှာထည့်ထားတဲ့ကောင်ဆိုလို့ရှိရင်လေ Asus ရဲ့ VivoBook X14 ရှိမယ်ROG Flow Z13 X13 အဲ့လောက်ပဲရှိမယ်အရင်ဆုံး TBH R23 test ကိုစမ်းကြည့်လိုက်တဲ့အချိန်မှာ multi core score က13000ကျော်ရတယ် single core score က1917ရတယ်သူနဲ့အတူတူ 3900H ပဲထည့်ထားတဲ့ Zephyrus M16 က single core 2040 multi core 19000ကျော်ရတယ်ဆိုတော့ CPU ချင်းတူတဲ့ဆိုရင်တော့မှ gaming laptop တွေနေကတော့ score ကတော့တော်တော်လေးကွာနေတော့မှာပဲပေးထားတဲ့ TDP နဲ့ cooling နဲ့ကွာနေပြီဆိုတော့ဒီလောက်ကတော့ရှိမှာပေါ့နော်ဆိုတော့ cooling မိုင်းမှာပိုထူးဆန်းတာဒီ laptop မှာ single fan ပဲပါတာ fan တစ်လုံးနဲ့ပါတာဆိုတော့ကျွန်တော်မြင်ကတော့ဒီ form factor ဒီ single fan နဲ့ Core i9 3900H ထည့်ထားတာအရန်ကြီးတော့ efficient မဖြစ်ဘူးပေါ့နော် TDP မှာလည်းသူက short burst အတွက်ကို80W ပေးထားပေမဲ့ sustain အတွက်က 40W လောက်ပဲပေးထားတာဆိုတော့ CPU ရဲ့ full potential မရဘူးပေါ့အဲ့ဒါကြောင့်မို့လို့အဲ့လောက် efficient မဖြစ်ဘူးလို့ပြောချင်တာဗျာဒါပေမဲ့ benchmark score တွေအရာကတော့ monster CPU ကြီးထည့်ထားတဲ့ monster laptop ၄ဖြစ်နေတော့မယ် M2 Pro သုံးထားတဲ့14လက်မ MacBook Pro 2023နဲ့နေမယ် CPU performance ကအသိမကွာဘူးဆိုတော့ CPU intensive test တော်တော်များများအတွက်ကိုဒီ laptop ကလုံလောက်နိုင်လုပ်ပေးနိုင်တယ် dedicated graphics မှာပါတဲ့အတွက် GPU ပိုသုံးမဲ့ 3D work တွေလုပ်မဲ့ professional တွေအတွက်တော့မဟုတ်ဘူး CPU focus ဖြစ်တဲ့ဒီ video editing graphics design software development သူတို့အဲ့ဒီကောင်တွေအတွက်ကတော့ကောင်းမွန်သုံးလို့ရတယ်သုံးတဲ့အချိန်မှာလည်းသူက performance mode နဲ့ intensive mode သုံးတဲ့အချိန်မှာ fan တန်နဲ့ဆူတယ်ဆိုပေမဲ့ standard mode နဲ့ silent mode နဲ့မှာဆိုလို့ရှိရင်အတန်းမကြားရသလောက်နေပါရှိတယ်ဆိုတော့ make sense ဖြစ်ပါတယ် make sense ဖြစ်တာလည်းမဖြစ်တာလည်းအသာထားဗျာသုံးရတာကိုပဲကြည့်မယ်ဆိုရင်ဒီ$1300ဆိုတဲ့ဈေးနဲ့တင်းနဲ့ light laptop တစ်လုံးရမယ်ဒီ performance ရမယ်အဲ့ဒါတော်တော်တန်တယ်တော်မိုက်တယ်အဲ့ဘို့ကောင်းတာကဒီ Core i9 3900H ထည့်ထားပြီးတော့ performance ကောင်းနေလို့တခြားနေရာတွေခိုးထားလားဆိုတော့လေမခိုးထားဘူး Zenbook တွေရဲ့ထုံးစံတိုင်းပဲသူက aluminum full body chassis ကတော်တော်တင်းရှိတယ် flex ဖြစ်နေတဲ့နေရာတခုမှမရှိဘူးလုံးဝ build like a tank ပဲ design ပိုင်းအရလည်း Pro Art logo abstract လေးကလွဲလို့ရှိရင်ဘာမှမပါဘူး professional ဆန်ဆန် clean and minimal ဖြစ်နေတော့မယ် hinge ကို180 degree အထိ flat ချိုးချလို့ရမယ် one handed ဖွင့်လို့ရမယ် wobble ဖြစ်တာဘာညာမရှိဘူး Zenbook S13 ကလိုမျိုးဖွင့်လိုက်ရင်အပေါ်ကိုကြော့တက်လာတဲ့ argo lift တော့မဟုတ်ဘူးဒါပေမဲ့အောက်က rubber feet တွေကသူကမြင့်တဲ့လောက်မြင့်တဲ့ခါကျတော့fan တွေက air intake အတွက်ကအဆင်ပြေနေတော့မယ်ပေါ့နော်အလေးချိန်ကပုံမှန်14လက်မ laptop တွေထက်တော့နည်းနည်းလေးပိုလေးတယ်သူက 1.56 kg ဝန်းကျင်ရှိတယ်အထူးကကြတော့ 16.9mm ဆိုတော့ဒါတော့ပုံမှန်လောက်ပဲအဲ့လောက်အထူနဲ့အဲ့လောက်အလေးချိန်တွေကလူတော်များများအတွက်ကဟိုဒီတဲသွားလို့ကောင်းတဲ့ portable ဖြစ်တဲ့ range ထဲမှာတော့ဝင်နေတော့မယ် keyboard ကကျွန်တော်တို့တွေ့နေကြ Asus ရဲ့layout ပဲဘာမှပြောင်းခါမရှိဘူးတခုတတိထားမိတာက power button ကိုညာဘက်တောင်ဆုံးမှာမထားဘဲနဲ့တောင်ဆုံး keyboard ရဲ့ဘယ်ဘက်မှာထားပြီးထားတာဆိုတော့ delete key ကိုမှားနှိမ့်မိတာကိုအချင်းဖြစ်နေတဲ့သူတွေအတွက် power key မှားနှိမ့်မိတာမျိုးမဖြစ်တော့ဘူးဒါပေမဲ့ရုတ်တရက်မီးပြတ်နေတော့ဖွင့်ဖို့ power key လိုက်ရှာတာမျိုးချတော့အကျင့်မဖြစ်သေးလို့ရှိရင်တော့နည်းနည်းလေးကြောင်ပြောက်တယ်ပေါ့နော်တမျိုးစီပါပဲ key travel ကသူက 1.4mm ရှိတယ်ဒီ form factor မှာတွေ့နေကြ 1mm တို့ 1.2mm တို့ထပ်ပို့ပြီးတော့ travel များတဲ့အတွက် feedback ကလည်းတော်တော်လေးပို့ပြီးတော့ tactile ဖြစ်တယ်ကန်အားများတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အတွက်ကဒီကောင်းရဲ့ keyboard က Zenbook S13 OLED keyboard ထက်ရော VivoBook Go ရဲ့ keyboard ထက်ရောစာရေးလို့ပိုကောင်းတယ် touchpad ကလည်းသူက glass material space လေးတော်တော်ကျယ်တယ် click လုပ်ရတာလည်းကောင်းတယ်ဒါပေမဲ့ click လုပ်တဲ့အချိန်မှာထွက်တဲ့အတန်ကတော့အသစ်မဟုတ်လို့လားမသိဘူးနည်းနည်းလေးဆူတယ် speaker ကလည်းသူ့ form factor မှာ an oil လောက်စီရအတန်မျိုးကိုထွက်တယ်သူ့မှာက Harman Kardon Tune down firing speaker နှလုံးကိုသုံးထားတာ bass တန်လေးတွေတော်တော်ကောင်းကောင်းလေးကြားရတယ် mid and highs ကလည်း clear ဖြစ်တယ် laptop speaker တွေမှာဒီလိုမျိုး bass တန်ကြားရတယ်ဆိုတာတော်တော်လေးရှားရတယ် Asus က Zenbook S13 OLED keyboard ထက်ရော VivoBook Go ရဲ့ keyboard ထက်ရောစာရေးလို့ပိုကောင်းတယ် touchpad ကလည်းသူက glass material space လေးတော်တော်ကျယ်တယ် click လုပ်ရတာလည်းကောင်းတယ်ဒါပေမဲ့ click လုပ်တဲ့အချိန်မှာထွက်တဲ့အတန်ကတော့အသစ်မဟုတ်လို့လားမသိဘူးနည်းနည်းလေးဆူတယ် speaker ကလည်းသူ့ form factor မှာ an oil လောက်စီရအတန်မျိုးကိုထွက်တယ်သူ့မှာက Harman Kardon Tune down firing speaker နှလုံးကိုသုံးထားတာ bass တန်လေးတွေတော်တော်ကောင်းကောင်းလေးကြားရတယ် mid and highs ကလည်း clear ဖြစ်တယ် laptop speaker တွေမှာဒီလိုမျိုး bass တန်ကြားရတယ်ဆိုတာတော်တော်လေးရှားတယ် Thank
ခုရှိတာကဒီကောင် speaker တွေလောက်ထားတဲ့ပုံစံတော့ down firing ကိုမှအောက်က surface ကို reflector ပုံစံမျိုးသုံးနေတာဆိုတော့အောက်က surface ကမာပြီးတော့ bouncy ဖြစ်တဲ့အသားမျိုးဆိုရင်အတန်ကမိုက်တယ်ဒါပေမဲ့ laptop ကိုမြှောက်ထားလိုက်ရင်ပဲဖြစ်အောက်ကအသားအဝတ်လိုမျိုးအတန်ဆုပ်တဲ့ fabric တစ်ခုပဲဖြစ်နေရင်ကြတော့အတန် quality ကကျသွားတယ်ဘာပဲဖြစ်ပုံမှန်နားထောင်ကြည့်ရတဲ့လောက်မှာတော့ဒီကောင်ရဲ့ speaker quality က MacBook Air ထက်နည်းနည်းလေးပိုကောင်းတယ် MacBook Pro တွေကိုတော့မမီဘူးပေါ့ဗျာနောက်ထပ်ဒီ laptop မှာရေလည်မိုက်တဲ့အပိုင်းတစ်ခုကသူ့ရဲ့ display နာမည်ရဲ့အတိုင်းပဲသူ့ရဲ့ panel က OLED ပေါ့နော် Asus ကလည်းနောက်ပိုင်း laptop တွေတော်တော်များများ OLED တွေဖြစ်ကုန်ပြီ Zenbook X14 ရဲ့ OLED panel ကကျွန်တော်တို့သဘောကျတဲ့အထဲမှာပါတယ်တော့ 2.8K resolution 120Hz refresh rate typical brightness ကို400 nits peak brightness ကို600 nits ထိရတယ် OLED ဖြစ်တဲ့အတွက် deep black ရတယ် contrast ရေလည်းကောင်းတယ် viewing angle တွေလည်းမိုက်တယ် professional တွေအတွက်ရည်ရွယ်ထားတဲ့ laptop ဖြစ်တဲ့အတွက် 100% sRGB 100% DCI-P3 96% Adobe RGB coverage ရတယ် Delta E value လည်း less than 2ဆိုတော့ out of the box မှာ color မှန်တယ်ပြန်ချိန်ကြမလို့ဘူးရုပ်ရှင်ကြည့်ရင်ပဲဖြစ် creative work လုပ်ရင်ပဲဖြစ်စိတ်ကျေနပ်စရာကောင်းတဲ့ display ပဲအားနည်းချက်တစ်ခုကသူက glossy panel ဖြစ်တဲ့အတွက်နေရာအောက်တက်မှာကြည့်မယ်ဆိုလို့ရှိရင်တော့အလင်းပြန်တယ်တော်တော်လေးအလင်းပြန်တယ်ပေါ့နော် peak brightness များတော့အဲ့ဒါကိုတော့ကြော်လွှားနိုင်တယ်ဒါပေမဲ့ outdoor အရင်သုံးလို့မကောင်းကျွန်တော်ရထားတဲ့ model ကတော့ touch screen မဟုတ်ဘူး touch screen လိုချင်တယ်ဆိုလို့ရှိရင် Zenbook 14 Flip OLED ဝယ်လို့ရတယ်ဆိုပေမဲ့ဒီ performance တော့မရအောင် touch panel နဲ့ model ပါဒီမှာဝယ်လို့ရမယ်ဆိုရင်တော့ကောင်းမယ်ပေါ့နော် port စိတ်အနေနဲ့ကတော့အခုပြထားတဲ့အတိုင်းပဲစုံနေလို့ပြောလို့ရတယ်အရင်နှစ် model ကလိုမျိုးတော့ micro SD card reader တော့မပါဘူးတကယ်တမ်းက micro SD card reader ထည့်ပေးတာက full size card သုံးတာများတဲ့ reader တွေအတွက်ကတော့တိတ်မထူးဆိုမှမပါတော့လေအရင်တော့လေမထူးတော့တယ်လို့ပဲနည်းနည်းကြီးများချင်ရင်တော့သူ့မှာ Thunderbolt ရတဲ့ Type C port က2ခုအဲ့2ခုစလုံးက charging support လုပ်တယ်အဲ့ဒါကိုညာဘက်မှာပဲ2ခုလုံးထားတယ်ဆိုတော့အားသွင်းမယ်ဆိုလို့ရှိရင်ဘယ်ဘက်ကနေပြီးပတ်ပြီးအားသွင်းလို့မရဘူးတစ်ဘက်ပြန်ပတ်ပြီးတော့ညာဘက်မှာအားသွင်းရမယ်ဘယ်ဘက်ချမ်းမှာ USB A တခုပဲပါတယ်ကျွန်တော်စိတ်ထင်ဒီကောင်ကဘယ်ဘက်မှာ exhaust fan ထားပေးလိုက်ရပြီးတော့ air exhaust အတွက်နေရာပေးလိုက်ရလို့ဖြစ်ကောင်းဖြစ်နိုင်တယ်ဒါထင်တာစိတ်ထင်တာပြောတာတကယ်ဆိုဘယ်ညာခွဲပြီးထားပေးလိုက်မယ်ဆိုရင်တော့ပို convenient ဖြစ်တာပေါ့နော် battery life ကတော့ကျွန်တော်တို့ဒီနေ့ showcase အတွက် web browsing လုပ်တာတွေ benchmark တွေ download ဆွဲတာတွေYouTube စမ်းတာတွေလောက်ကိုဟိုဒီလောက်တာအတွက်ကို9နာရီကျော်10နာရီနီးပါးလောက်ခံတယ်အဲ့ဒါကသူ့မှာတုံးထားတဲ့ CPU ကြီးနဲ့ရော OLED panel ရဲ့ရောထည့်စဉ်းစားလိုက်ရင်တော်တော်လေးအားခံတယ်လို့ပြောလို့ရတယ်ပုံမှန်ဒီ specification နဲ့ laptop တွေမှာဒီလောက်အားခံမှုဆိုတာမလွယ်ဘူးအားပြန်သွင်းမှုအတွက်ကိုကျတော့ Asus က 90W Type C charger ပါတယ်အဲ့ဒါကြီးမတည်ချင်လို့ရှိရင် GAN charger ပေါ့တစ်ခုလောက်တည်ထားလိုက်ရင်လည်းအဆင်ပြေတယ်အားပြန်သွင်းတာလည်းမြန်တယ်မိနစ်90သွင်းမယ်ဆိုလို့ရှိရင်60%လောက်ထိပြန်ပြေးတယ်ဆိုတော့အဆုံးသတ်ရရင်ဒီ Zenbook 14X OLED က Asus ဘက်ကတော်တော်လေးသဘောကောင်းလွန်နေတဲ့ laptop လို့ပြောလို့ရတယ်ဟုတ်ရလားလို့တော့ပြန်စဉ်းစားရတယ်ပေါ့နော်တကယ်ဆိုရင်$1300ဆိုတဲ့ဈေးနဲ့14လက်မှာတင်းတယ်လိုက် laptop တစ်လုံးမှာ Core i7 13700H လောက်ပဲထည့်ပေးထားလဲဘယ်သူမှအပြစ်ပြောမှာမဟုတ်ဘူးအဲ့ဒါကို Core i9 3900H ထည့်ထားတယ် full performance တော့မရပါမယ်ပေါ့နော်တကယ်တမ်းက 13700H version နဲ့ထွက်တယ်ဒီကိုမဝင်တာဖြစ်မယ်အဲ့ဒါလေးဝင်ပြီးတော့ဈေးနဲ့ပိုသက်တာလဲဆိုရင်တော့အဲ့ဒီကောင်ကဒီ market အတွက်ပို့ပြီးတော့ make sense ဖြစ်လိမ့်မယ်လို့ထင်တယ်သူရဲ့ RAM 16GB က solder လောက်ထားတာဂေးဆိုတော့ upgrade လုပ်လို့မရဘူးကိုယ့်ရဲ့ professional work အရာ16GB နဲ့အဆင်ပြေတယ်ဆိုပေမဲ့နောက်ပိုင်းမှာ RAM 32GB လောက်ကိုလိုလာတာမျိုးရှိကောင်းရှိနိုင်တယ်ဆိုရင်အဲ့ဒါကိုထည့်စဉ်းစားဖို့လိုတယ်ကျန်တဲ့ဘိုင်းတော်များများမှာတော့အပြည့်ပြောစရာမရှိဘူး all rounder ရန်ကုန်ကောင်းတဲ့ laptop တစ်လုံးလို့ပြောလို့ရတယ်ဆိုခင်ဗျားတို့ရောဒီ Zenbook 14X OLED ကိုဘယ်လိုမြင်လဲ Core i9 3900H ထည့်ထားတာကိုဘယ်လိုသဘောရလဲဝယ်သုံးနေသူတွေရောရှိပြီလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့